Okay, alo may mình là ba cho nó rồi ấy lấy mà trainer nó muốn chụp lại thì này rồi ai thì formula này function về bọn nó formula này function cho nó different between formula này function trong này xem về bọn nó rồi thì này alloy lấy về to mẹ bắt được về trả rồi speed 2 bọn nó rồi bắt đầu chúng cho nó mà đi date chụp vào xí đấy sẽ lại nó rồi cho nó mà đi date xí đấy alo mà date cả 2020 này cho nó 2020này thì cho nó đi alo mà xoay thả bọn nó rồi ai mà cho nó week chỉ để này về week below xí đấy bọn nó thì cho này thì chỉ cho nó equal to nó đi cái week rồi bây giờ week thì xí đấy week number dưới lại mấy pin thì còn lưu slap lại mấy còn pin lại mấy là tôi cho nó week giảm bọn nó daily vào lại nó thì week giảm nó ở đâu week của cho nó cho mà number lead nè thêm WE cái week thì lead thêm mấy là tôi cho nó week 1 bộ ở đâu cho nó transfer trả lại cho nó rồi tôi week giảm được week giảm ở đâu week 2 thôi thì còn nó ở đâu week 1 week 2 à lúc khoe rồi calendar mà bây giờ cho nó rồi hồ calendar mà xí đấy cái giờ cả này còn này thì thôi week 1ပြီးရင်ရှေ့ရက်ကနေ6ရက်နေ့ဆိုရင် week 2အဲ့လိုမျိုးရှိတယ်ပေါ့နော်ဒါက week 1 week 2ခွဲတာပေါ့နော်ဒါကတော့ calendar လိုက် calendar မှာကျွန်တော်ဒီလိုတစ်ကြောင်းဒီလိုတစ်ကြောင်းသွားတယ် calendar မှာဒီလို horizon နဲ့ calendar ဆိုရင်ဒီလိုတစ်ကြောင်းသွားတော့ week 1 week 2ခွဲတယ်ဒါပေမဲ့အခု logic တွေပါတယ်မှာတော့သုံးတယ်ပေါ့နော်supply plan တွေပဲသုံးတယ်ဒီတိုင်းဆိုရင်တော့တိတ်မသုံးကြဘူးဗျာနော် okay နောက်တစ်ခုကကျွန်တော် day ဆိုတာကကျွန်တော်တို့ဒီဆိုတာကကျွန်တော်ဒီရက်ကဒီတရက်တလ2020ကဘယ်နေလဲဆိုတော့သိကျင်တာโอเคเนาะအဲ့ဒါမျိုးကြရင်ကျွန်တော်ဘယ် formula သုံးမလဲဆိုတော့ equal to DEHD test သုံးပါတယ်ပြီးရင်ဒီ date ကိုသွားထောက်မယ် comma ဟောเนาะ date value ထောက်မယ် format ကကျွန်တော်တို့ date ဆိုတော့ကျွန်တော် day ဆိုတော့ဒီလေးလုံးရိုက်မယ်ပြီးရင် double quote လေးပြန်ပေးပြီးခွင့်ပေးမယ် enter ခေါက်လိုက်ဒီရက်ကတရက်တလ2020ဒါ Wednesday တော့တက်ကြည့်လိုက်ရင်ဒါဘယ်နေ့ကSunday လဲ Saturday လဲတခါလေးသိရမယ်ဒီ calendar date မှာပေါ့နော် okay ပြီးရင်နောက်တစ်ခုကကျွန်တော်တို့ month လာမယ် month ကလည်းအတူတူပဲ equal to DEHD test ပဲခုန value မှာဒီ value test ဒီ value မှာခုနဒီ date လေးကိုသွားထောက်မယ်ပြီးရင် comma ပြီးရင် test မှာကကျွန်တော်တို့ m လေးလုံးရိုက်မယ်နော် month ဆိုတော့လေးလုံးရိုက်မယ် double quote ထည့်မယ် enter ခေါက်ဟောရဆိုရင်ဒါ January ဆိုရင်ဆိုချရင်ကျွန်တော် January February March April May တူအောင်လာမယ် okay เนาะပြီးကျွန်တော်year လည်းလွယ်တယ် equal to 1 year နှိပ်မယ်ဝင်စားခဲ့မယ်ပြီးရင်ဒီကောင်လေးပါမယ်ပြီးခွန်ပေးလိုက်ရင်ကျွန်တော်တို့year လဲဆိုတော့ရဟုတ်ပြီเนาะအဲ့တော့ဒီမှာကျွန်တော်တို့ကငွေ amount ထည့်မယ်ပေါ့ဗျာ amount ကိုထည့်မယ်ပေါ့နော်အဲ့တော့ငွေ amount ကိုကျွန်တော်တရားယူလိုက်မယ်เนาะဒါအမှန်ကြီးပေါ့ဗျာရှောက်ထည့်လိုက်တာโอเคဒါဆိုရင်ကျွန်တော်တို့week 1မှာအားလုံးပေါင်း amount ဘယ်လောက်ရောင်းရလဲဆိုရင်ကျွန်တော် week 1မှာဒီမှာ amount အားလုံးပေါင်းရောင်းရတဲ့ amount ထွက်ပါပေါ့ဒါကိုကျွန်တော်ပိုင်တော့လုပ်လို့ရတယ် formula နဲ့သုံးတာပေါ့နော် sin if တွေပိုင်နဲ့သုံးလို့ရတယ်အဲ့တော့ကျွန်တော် week 1က sin if week 1 2020 week 1ကဘယ်လောက်ရလဲဆိုတော့ကျွန်တော်တွက်ပြမယ်နော် okay အဲ့တော့ week ကဒီမှာ week 1နည်းနည်းသေးလိုက်မယ်နော်week 1 year က2020 okay 2020 week 1မှာလောက်ရလဲကိုကျွန်တော်တွက်မယ်အဲ့တော့ week က week 1 okay year က2020 okay sorry 2020 okay เนาะအဲ့တော့ဘယ်လောက်ရလဲကြွရင်ကျွန်တော် sin if သုံးမယ် equal to formula ဒီပေါ်မှာကြည့်လို့ရမှာเนาะ okay equal to sum sin if is နော်ကျွန်တော်နောက်ပိုင်းတော့ဒီ s ပါတဲ့ sin if ပဲသုံးပါတယ် sin if သူကကျွန်တော် formula နဲ့ function နဲ့ကျွန်တော်တို့နည်းနည်းကွာတဲ့ပုံလေးရှင်းပြမယ်အတွက်ကျွန်တော် formula တော့အရင် detail မပြအောင်နော်နောက်ပိုင်းကျွန်တော်ဒီ formula ပဲမသုံးခင်ဗျ function ဘယ်လိုသုံးရလဲဆိုတော့နော် replacement formula နဲ့မှာကျွန်တော်တို့ function ကို replacement ဘယ်လိုသုံးရလဲဆိုတော့ကျွန်တော်ရှင်းပြပါအဲ့တော့ sin if သုံးမယ် sin range ကကျွန်တော်ဗာလဲ amount ပဲပေါင်းပါဆိုတော့ sin range ကဒီကောင်ပါပြီးရင်ကျွန်တော် f4 လေးနှိပ်မယ် comma criteria range ကပါလဲဒီမှာ week ရယ် year ရှိအဲ့တော့ကျွန်တော်တို့ week ကဒီမှာ f4 နှိပ်မယ် comma criteria ကဒီ week ဖြစ်ပါမယ် comma criteria rate နောက်တစ်ခုကပါလဲ year ဖြစ်ပါတယ်အဲ့တော့ f4 နှိပ်မယ် comma criteria က2020ဖြစ်ပါပြင် enter ခေါက်လိုက်မယ်နော်
okay ဒီရ2020အော် okay ရပြီဝီရဲ့ဒီမှာ0ဖြစ်နေလို့ဒီဝီ1 okay ဒီမှာ283336ရတယ်အဲ့တော့ V1 ပေါင်းကြည့်ရင်V1 ပေါင်းကြည့်ရင်283336ရပါအဲ့တော့ကျွန်တော် V2 ဘယ်လောက်ရှိလဲတွက်ကြည့်အောင် V2 က9233ရတယ်ဒါ formula နဲ့သွားတာပေါ့နော်sin f ကကျွန်တော်နည်းနည်းပြန်ချိန်ပြမယ်နော် equal to sum sin ifနော် a sin f sin f ကိုကျွန်တော်ကွင်းစားလေးပြောမယ်ဒီမှာကျွန်တော်တို့ sun rate ရှိပါတယ်ဒီမှာ sun rate ကကျွန်တော်ပေါင်းမဲ့ rate နောက်ဆုံးပေါင်းတဲ့ rate ဆိုတော့ amount ပဲပေါင်းမှာအတွက် amount ပေါ့နော်ပြီးရင် f4 နှိပ်မယ်ဟိုမှာ criteria rate လာမယ်အဲ့တော့ကျွန်တော်လိုချင်တာဒီမှာပါ week ရဲ့ year ရဲ့လိုချင်တာအဲ့တော့ week လိုချင်တဲ့အတွက် week 2လိုချင်တယ် week ရှိတဲ့ column ကိုကျွန်တော်ထောက်မယ်လွယ်တယ်ပြီးရင် f4 နှိပ်မယ်ဟိုမှာ i column ထဲမှာဘယ်ဟာလိုချင်လဲဆိုတော့ကျွန်တော်ဒီ week 2ကိုလိုချင်တာဟုတ်ပြီနော်ပြီးရင်ဟိုမှာနောက်တစ်ခုကပါလေ year လိုချင်တဲ့အတွက် year ရှိတဲ့ column ကိုထောက်မယ် f4 နှိပ်မယ်ဟိုမှာကျွန်တော်လိုချင်တဲ့ year ကိုထောက်မယ်ပြီးရင် enter ခေါက်လိုက်ပါဒါဆိုရပြီနော်အဲ့တော့ကျွန်တော်2022 ကိုကြည့်ရင်2021ရိုက်လိုက်ဒါ2021ရဲ့ total amount ရမယ်ဒါကကျွန်တော်တို့ formula နဲ့သုံးတာအဲ့တော့ formula သုံးရင်အခုဒီ formula ကိုကျွန်တော်သုံးရင်အနည်းဆုံး15မိနစ်20တော့ကြာတာပဲဒီ report လုပ်ဖို့အတွက်ပေါ့နော်ဒီမှာတော့ကျွန်တော်တို့ week 3ကြည့်ရင် week 3 change ပေါ့ဗျာ okay ရမယ်နော်အဲ့တော့ကျွန်တော်တို့မှာ data ဒီ date ပဲရှိတာ date နဲ့ဒီ amount ပဲရှိတာပေါ့နော်အဲ့တော့ဒီ data ကျွန်တော်တို့မှာဒီလို date နဲ့ amount မရှိ okay နော်ဒီလို date နဲ့ amount မရှိအဲ့တော့အဲ့ဒါကိုကျွန်တော်တို့ကနည်းနည်းလေးဟိုလုပ်မယ်ပေါ့နော်data လေးကျွန်တော်ခွဲပြမယ်နော်အဲ့တော့ကျွန်တော်အခုသုံးမှာ function ပါခုနဒီကသုံးထားတာကျွန်တော်တို့ဒါ formula လို့ခေါ်ပါတယ်နော်အဲ့တော့ကျွန်တော်ဒီ formula ရဲ့နေရာမှာကျွန်တော် function ပြန်သုံးပြပါမယ်အဲ့တော့ဒီမှာ insert မှာကျွန်တော်တို့ bytebox table လေးရှိတယ်ဆွဲလိုက်မယ်ကျွန်တော်သုံးမှာ date နဲ့ amount မရှိတယ် week တွေလတွေ month တွေမပါဘူးပေါ့နော်အဲ့တော့ကျွန်တော်ဒီမှာဆွဲလိုက်မယ် select ပေးလိုက်မယ် bytebox ကကျွန်တော်တို့လွယ်တယ်ဒီ insert ထဲမှာ bytebox ရှိတယ်ပေါ်လာမယ်ပေါ်လာရင်ဒီမှာ table range ပေးရင်ကျွန်တော်တို့ဒီ table နှစ်ခုကိုမှ column table 3ခုရှင်3ခုပေါ့4ခုရှင်4ခုပေါ့ select ပေးမယ်တကယ်လို့ column name တော့ပါမယ်ပေါ့နော်ပြီးရင် title name ပါမယ်နော်ဒီ date တို့ amount တို့ပါမပါရင် bytebox ကထောင်လို့မရဘူးနော် okay နေ့လိုက်ဒီကောင်ပေါ်လာလိမ့်မယ်ပေါ်လာရင်ကျွန်တော်တို့က right click ထောက်မယ် option ကိုရွေးမယ် display ထဲမှာကျွန်တော်တို့ classic bytebox တွေပဲရွေးပေးရမယ်နော်ဒါလေးကျွန်တော်ပြန်ပြမယ် right click ထောက်မယ် option ထဲမှာ display ထဲမှာ classic bytebox တွေပဲဆိုတာရှိတယ်အဲ့ဒါလေးရွေးပေးရမယ် okay တရားလေးကြာလာပြီတက်လာရင်ကျွန်တော်ခုနအတိုင်းသွားခြင်းရင်ခုနအတိုင်းသွားမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာကျွန်တော်ဘာထည့်မလဲဆိုတော့ကျွန်တော် date ထည့်မယ် date ကိုကျွန်တော် include လုပ်လိုက်အောင်နော် okay ဒါ date ဟုတ်နော်ဒီကောင် date ရမယ်ပြီးရင်ကျွန်တော် amount ထည့်မယ် amount ကဒီဘက်မှာရှိတယ်ဒီ amount လေးကိုကျွန်တော် transfer ထည့်မယ်ဒီလိုနော်အဲ့တော့ကျွန်တော်ဒါလေးနည်းနည်းလေးပြန်ရှင်းပြမယ်နော်အဲ့တော့ဒီမှာကျွန်တော်အကွက်ကပိုင်ပုံးမှာအကွက်က4ကွက်ပဲရှိတယ်နော်ဒီကောင်က value ထည့်ရမယ် value ဆိုတာဒီဟာ column B ဒီ value ထည့်ရမယ်ဟုတ်ပြီနော်ဒီအပေါ်ကဒီ3ကွက်ကဒီ date ဆိုတဲ့ category ရဲ့ကိုကြိုက်တဲ့ဟာကိုဒီထဲကိုဒီအပေါ်တွေအောက်တွေကိုထည့်လို့ရတယ်ဒီနေရာမှာတော့ date သွားထည့်လို့မရဘူးဒီနေရာ value ထည့်မယ်ဒီမှာ category ထည့်မယ်ပေါ့နော်အဲ့လို filter ခံမဲ့ data တွေကိုဒီ3ကွက်မှာထည့်လို့ရတယ်ဒီနေရာကြီးကတော့ကျွန်တော်တို့ value ပဲရပါမယ်နော် value ရမယ် quantity ရမယ်ဗျာနော်အဲ့လိုမျိုးရမယ်ကွာနော်အဲ့လိုမျိုး data ခဏန်းတွေရမယ်ပေါ့နော်ဒီလို date တွေပါတွေမရဘူးပေါ့နော်စာတွေတက်စာသားတွေမရဘူးမှ January February တွေမရဘူးမောင်လတို့မောင်ပတို့အေးတို့မရဘူးဒီနေရာမှာထည့်ခြင်းကျွန်တော်ခဏန်းပဲရမယ်နော်နံပါတ် amount တို့ငွေ amount တို့နော်ပစ္စည်း quantity တို့အဲ့လိုမျိုးအရေးအတွက် stock quantity တို့ရအဲ့တော့ကျွန်တော်ထည့်ရင်ဒီမှာ date ရှိတယ် track လေးဆွဲပြီးဒီမှာ date ထည့်လိုက်မယ် okay amount ပမာထည့်မယ်ဒီမှာ amount ထည့်မယ်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့နှစ်နဲ့လနဲ့ပြန်ခွဲလိုက်မယ်နော် okay right click ထောက်မှာ group လေးရှိပါတယ် group လေးနှိပ်မယ်ကျွန်တော်တို့ဘာခွဲမလဲဆိုတော့နှစ်ကလရယ်နော် quarter ရယ်ကျွန်တော်ခွဲလိုက်မယ် okay နှိပ်လိုက်ရပါပြီနော်အမှကျွန်တော် plan လေးဖြုတ်လိုက်မယ်နော် plan လေးဖယ်လိုက်ဒီဒါဆို quarter နဲ့ရပြီအမှကျွန်တော်ဘာဒီ quarter ကိုဒီပေါ်တင်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ဟို quarter လေးကျွန်တော် quarter ဒီမှာထားမယ်ဗျဒီ12လပိုင်းထုတ်ရမယ် okay ဒါဆိုရင်ကျွန်တော်တို့2024 quarter 1ကကျွန်တော်တို့ဒါရပြီပေါ့နော်ဒါလေးနည်းနည်းကြည့်လိုက်2024 quarter 1မှာ3လရှိတယ်3လကအမောင်းကဒီလောက် quarter 2မှာ
quarter 2ကအမောင်းကတလောက်သူက auto ခွဲသွားမယ်24တူတယ်တလောက်ရတယ်အဲ့ခုနအတိုင်းပဲကျွန်တော်တို့မှာ filter တွေပါလေတန်တီfit ကဆိုရင်အကုန်လုံးတန်းမြင်ရပြီပေါ့ဗျာဟုတ်ပြီနော်အဲ့တော့ကျွန်တော် quarter နဲ့မပြချင်ဘူးနော်ဟိုပါပဲဒီ January February ပဲပြချင်တယ်ဒီ quarter ဆွဲထုတ်လိုက်ရတယ်ဒါဆိုရင် January February ရဲ့ total amount တွေထွက်လာ okay အဲ့တော့ကျွန်တော် quarter ပြန်ထည့်မယ်ဒီ month နေပဲပြချင်ဘူးဒီ quarter နဲ့ပဲကျွန်တော်ဒီလိုပြချင်တယ်ဆိုလည်းရတယ်နော် okay အဲ့တော့ဒါလေးဖြုတ်လိုက်ဒါဆိုရင် quarter 1မှာဘယ်လောက်ရတယ်ရ okay နော်ဒါကိုအဆင်ပြေတယ်လို့လုပ်ရခုနလို formula ထည့်ရင်ကျွန်တော်အကြာကြီးကြာလိမ့်မယ်ပေါ့ဗျာနော်အဲ့တော့ကျွန်တော် quarter တစ်ချက်ထုတ်လိုက်မယ်ကျွန်တော်တို့ရေးရရှိရဲကျွန်တော် map ပြန်ထည့်မယ် map ကိုဒီမှာထားမယ်အဲ့တော့ဒီမှာ date ဖြစ်နေတယ်ပြောင်းရင် double click နှိပ်လိုက်ဒီနေ့မှာ m1th ဆိုပြီးပြောင်းလိုက်ပြီး enter ခေါက်လိုက်အဲ့ဒါဆိုရင်သူ map ရပါဘောနော်အဲ့တော့ဒီ map ကိုကျွန်တော်တို့ကဟိုပါပေါ့ပိုင်ပုတ်ထောင်ကြည့်မယ်ပေါ့နော်ပိုင်ပုတ်ထောင်ပြီးသွားပြီကျွန်တော်ဘာလုပ်မလဲဆိုတော့ grad ထောင်ကြည့်မယ်နော်အဲ့တော့ grad က recommended grad လေးနှိပ်လိုက်ရင်ဒီမှာရှိတယ် grad ရှိတယ်ကိုကြိုက်တဲ့ဟာကိုကြိုက်တဲ့ grad လေးထားလို့ရတယ်ပေါ့နော်အဲ့ဒီ grad လေးထားလို့ရတယ် okay ဒီလိုနှိပ်လိုက်မယ်အဲ့ဆိုရင်ကျွန်တော်တို့နှစ်ချင်းစီကိုဘလောက်ရောင်းရတယ်ဆိုတာကိုကျွန်တော် January February နဲ့ပြပေးမယ်အဲ့ဒါကိုမှကျွန်တော်ကဒီ grad သိမ့်မလားနေဒီလိုထားလိုက်ဒါဆိုရင် January February မှာ January မှာပဲ3နှစ်စာရဲ့ data compare ကိုကျွန်တော်တို့ရတယ်ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်တို့ဒီမှာဒီ graph ကိုမှကျွန်တော် design လေးတွေပြန်ပြောင်းလိုက်မယ်အဲ့ဆိုရင်ခုနပြောတဲ့ကျွန်တော်တို့ function ကိုပဲကျွန်တော် January ကိုပဲ3နှစ်စာ compare လုပ်ပြီးကြည့်လို့ရမယ်ဒါကကြတော့ function ပြခုနကကျွန်တော်တို့သုံးတာ formula အဲ့တော့ function နဲ့ formula မှာတော့နောက်ပိုင်းတော့ကျွန်တော်က Excel မှာတော့အများအပြားဦးစားပေးတာ function ကိုဦးစားပေးပြီးသုံးစေချင်တယ် function သုံးရင်ကျွန်တော်အချိန်ကုန်တက်တာတယ်မြန်နေပေါ့ဗျာနော်ဒါကကျွန်တော်တို့different between function နဲ့ formula အကြောင်းလေးကျွန်တော် sharing လုပ်တာပါနောက်ပိုင်းလဲကျွန်တော်တို့ဒီ back to the basic ကိုကျွန်တော် SP1 2 3လေးနဲ့ကျွန်တော်သွားပါမယ်ခင်ဗျဒီနေ့ကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော် Excel မြန်မာ trainer လောက်မှုကျော်ဖြစ်ပါတယ်